မင်္ဂလာပါကိုအောင်စောမင်္ဂလာပါဟုတ်ကဲ့အခုလက်ရှိကျွန်တော်တို့မြန်မာပြည်ရဲ့ဒီရခိုင်ပြည်နယ်မြောက်ပိုင်းမှာဖြစ်ဖြစ်နေတဲ့ဖြစ်ဖြစ်နေတဲ့ပတ်သက်ပြီးတော့ကုလသမဂ္ဂမှာလည်းအခုဆွေးနွေးတော့မယ်အဲ့ဒီအားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခုလက်ရှိမြန်မာနိုင်ငံကပြင်ဆင်ထားတဲ့လက်ရှိအခြေအနေအနေအထားလေးကိုအောင်စောကျွန်တော်သုံးသပ်ပေးပါဦးဘယ်လောက်ပြင်ဆင်ထားတယ
Cross border training lo khore. Nezan phyat jaw pi lo di di le net kain saung na ri a chan phat lou de lou ngan ni o tin be ni de so ra myo ri de ni ya mnit ka de thwat pi da phit par. Pi lo Brussels a che site de Europa EU ma a che site de no di ICG International Crisis Group ka so yin le mnit ka October tai khan mu naw pai an sa pi lo di militant ni bo no the terrorist situation radical militant mo no di asun yak situation ya muslim asun yak situation ya di taikhan mu ri set lut pho atwa in ha su ni de meyu taw na ma ala thro pong kho ni de da a pyin di ISIS lo ha myo ri taliban lo al qaeda lo ala na pakistan ma che site de di terrorist phwe si de ne a yin ka de a set twe shi de a sa ma shi de kaung saung so yin la yin ne pakistan ma အခြေဆိုင်ခဲ့ပူတယ်ဆိုရေးသားချက်တွေဟာအရင်တည်းကရှိခဲ့ပြီးသားဖြစ်ပါဒါကြောင့်ဒီလိုချင်းတဲ့ဒီအာဆာဒီ home grown အဆင်မဟုတ်ပါဘူးပြည်ရင်းမှာပေါ်ပွားလာတဲ့ကြီးပွားလာကြီးပြင်းလာတဲ့အဆင်မဟုတ်ဘူးမဟုတ်ဘူးပေါ့နော်ဒီအရင်တည်းကရှိတယ်ပေါ့အဲဆိုတော့ဒီလိုပေါက်ဖွားလာတဲ့အရင်ကအကြောင်းရင်းတွေကိုလည်းကျွန်တော်တို့အနေနဲ့က sensitive ပို့လို့တာပေါ့နော်ဒီအရင်တည်းကဖြည့်ရှင်းခဲ့တဲ့ဒီပြဿနာတွေပေါ့နော်ဒီ immigrant ဒီတစ်ဖက်ကကျူးကျော်ဝင်ရောက်လာတဲ့ကိစ္စတွေပင်ဂလီကိစ္စတွေကိုဟိုးလွန်ခဲ့တဲ့1945 60 90တဲ့ကအဖြေရှင်းခဲ့တဲ့ဟာတွေကိုအခုမှကျွန်တော်တို့ထပ်ပြီးတော့ခန်းရတဲ့လိုပဲကျွန်တော်ကအဲ့ဒီလိုပဲကျွန်တော်ကတော့ထင်တယ်ဒါအပြင်ထပ်ပြောချင်တာကတော့ဒီအာဆာဆိုတာလည်းကျွန်တော်ထင်တယ်အဲ့ဒီစစ်လက်နက်ဒီလက်နက်ပစ္စည်းဒီ training တွေရှိနိုင်တယ်လို့အချိန်နဲ့မှာပဲသူတို့တွေကိုပြန်ကြည့်မယ်ဆိုရင်သူတို့တွေကိုမီဒီယာကရောပေါ့နော်အနောက်နိုင်ငံမီဒီယာအထူးသဖြင့်နော်အဲတခြားအဖွဲ့အစည်းတွေရော lobby လုပ်ပေးတဲ့သူတွေရောအလားဒီ NGO လို campaign လုပ်နေတဲ့အုပ်စုတွေရောတေချာတဲ့အထောက်ပံ့တွေရှိနေတယ်ဆိုတော့သူတို့ပုံမှာထောက်ပံ့မှုတွေရှိနေတယ်သူတို့ပုံမှာထောက်ခံမှုတွေရှိနေတယ်သူတို့ပုံမှာတနာကျင်နာမှုတွေပုံများတယ်ဆိုတော့ကျွန်တော်တို့အထင်ရှားတွေ့နေရတယ်ပေါ့နော်ဒါတွေကတော့ကျွန်တော်ထင်တယ်ဟိုငင်းလို့မရပါဘူး
ကျွန်တော်ကောင်းစပြောသွားတဲ့ထမအဒီအင်တယ်လီဂျန့်နီယူပေါ့နော်ထောက်လိုင်းသတင်းတွေအကြောင်းပါပါတယ်ပေါ့အဲ့တော့ကျွန်တော်တို့နိုင်ငံကဒီထောက်လိုင်းသတင်းတွေပတ်သက်ရင်အိန္ဒိယလိုနိုင်ငံမျိုးပါကစ္စတန်လိုနိုင်ငံမျိုးနဲ့ဘယ်လောက်များကျွန်တော်ရှယ်ရင်းလုပ်နိုင်တဲ့ဟာမျိုးတွေတွေ့မိတာကောင်းဆုံးဟုတ်ရှိရအောင်အားနေကြတယ်ရှိတယ်အားနေကြတယ်ရှိတယ်ဆိုတော့ failure ဖြစ်သလားလို့တော့မှာကျွန်တော်တို့တုံ့တက်တဲ့သူတွေရှိနေပြီ။ဒါကြောင့်လဲဆိုကိုကန့်ဖြစ်တဲ့အချိန်ကနေကိုကန့်တိုက်ခိုက်မှုပေါ့ဒါတော့ failure ဆိုတာ အဲ့ကိစ္စတွေမှာဆိုရင်အားနေချက်တွေအားနေချက်တွေမဆက်သွယ်နိုင်တာတွေပူပေါင်းဆောင်ရွက်မှုတွေမရှိဘူးလို့ကျွန်တော်တုံ့တက်လို့ရသွားပြီ။ဒါကြောင့်လဲဆိုရင်ဒီအခုတိုက်ခိုက်မှုဆိုရင်ရမဒန်မတိုင်ခင်မှာတိုက်ခိုက်မှုတွေလာနိုင်နေဆိုတာကိုမြန်မာနိုင်ငံအိန္ဒိယနိုင်ငံတချို့ကနော်နိုင်ငံတချို့ကနေပြီးသိနေတာတွေရှိတယ်။ကျွန်တော်တို့ကိုမီဒီယာတွေကတော့မှာကြိုပြီးတော့သတင်းအစွန်းအစရနေတာတွေရှိပါ။
infantry force ပေါ့ infantry force ဆိုတာဒီကြီးတက်ပေါ့เนาะကြီးတက်ကိုပို့ပြီးတော့ဒီ terrorist တွေကိုရေရှည်တိုင်းလို့မရအောင်ဒီတော့အထိုင်းနိုင်ငံမှာပဲကြီးကြီးအင်ဒိုနီးရှားမှာပဲကြီးကြီးအနည်းဆုံးနိုင်ငံတွေအုပ်ပုံမှာပေးတာတရုတ်နိုင်ငံမှာပဲကြီးကြီးအိန္ဒိယမှာပဲကြီးကြီးเนาะအထူးသဖြင့်ဒီနိုင်ငံတွေမှာဆိုတော့ဒီ terrorism and threat ကို အဲ့လိုဖို့စ်တွေရှိတယ်ဒီကောင်တာတာရရစ်စင်ထရိနင်းစာပေးရပါတယ်เนาะတာရရစ်စင်ပြန်ပြီးတုံ့ပြန်တဲ့အဲတက်တက်ဟာလာအဲပူလစ်ဖို့စ်တွေရဲတွေရှိမယ်စပက်ရှယ်ဖို့စ်တွေရှိမယ်အတက်ထဲမှာဆိုလဲတက်ကဆိုပြီးဒီအောင်ထရိနင်းလုပ်ပေးတာတဲ့စပက်ရှယ်ဖို့စ်တွေရှိမယ်ပြီးတော့တက်စ်ဖို့စ်တွေရှိမယ်အဲပြီးတော့အင်တယ်လီဂျင့်ဂက်သာရင်ခုနပြောတဲ့အင်တယ်လီဂျင့်ဂက်သာရင်ဆိုတော့ထ
no? Balu dia makan guna yang ada sura hamil ni pun, no? Hari kalau orang tak kaya dah, kulit tak kaya ni pun. So, dah jangan papi lu tiga hari mah aneh ada lep sura. Mewah jenuh dengan accountable PM dengan dia ada security force ni ni, damro ni ni, oh, semua ni ni, oh, pun, no? Dalam isi dulu jenuh temar. ถ้าส่วนจันทร์รู้นั่งยังมาดีนั่งยังก็เนปเดดเจ้าเพื่อนที่นิมูเนปเดดบีโร่นั่งยังก็ที่จะพูดรู้หามีอยู่ป่ะเนาะฮะเทรนนี่เดียร์ย้ายดูเลยป่ะสนามีนั่งยังก็จะพูดไม่ใช่ป่ะใช่ป่ะจันทร์รู้เบื้องจันทร์น่ะจันทร์รู้ว่าปกติมาตัววิโร่คอมมิวนิสต์เกิดว่าที่ขึ้นตั้งทุนที่ขึ้นเส้นที่ขึ้นชิดตัววายโนว่าเราพยายามไปสู้ดูตรงนี้โฟกัสแคมเปญมันนะตรงนี้ข้ามาเอาไม่เนี่ยก็ไม่น่าว่าแบบตัวลันล็อกพี่ดาวลันล็อกพ
ဒီနေ့ကုံဖြတ်ချပလိုက်ပြီးတဲ့အခါမှာရန်သူတို့တိုက်ခိုက်နိုင်တယ်မြန်မာတပ်မတော်အလုံးကိုအောင်မြင်တဲ့တကယ် အဲ့ဒီလိုပဲအခုအာဆာလိုတာရစ်အဖွဲ့အစည်းတွေပေါ်လာရင်သူတို့တွေပို့ပြီးအင်အားကြီးလာရင်ချက်ဆက်ကောင်းတာကဒီမေယူတောင်တန်းတို့ဘာတို့မှာဘုသူ့တော်မောင်းနှံပတ်မှာတကယ်တော့သူတို့ကတကယ်ပဲခြေချဖို့စစ်တပ်ပြောသလိုပေါ့နော်ဟိုတလောက်လုံးတဲ့တရင်းနဲ့ရှင်းလင်းဖို့လို့မျိုးပြောသလိုမျိုးတကယ်ပဲသူတို့ကတာရီတိုရီကိုယူပြီးကလိမ်းလုပ်ပြီးတော့သူတို့တရားအခြေဆိုင်မယ်ဆိုကျွန်တော်တို့ပြဿနာရှိတယ်
ဒီလိုမျိုးတွားပြီးတော့ဘာကြီးတော့ဘိုးတော့ပဲ kick down လောက်တိုက်နေလို့မရမယ်ကျွန်တော်မထင်ဘူး
ကုလက်ရှိပေါ့ဟုတ်ကဲ့ဒီရခိုင်မျိုးဘက်မှာဖြစ်ပြနေတဲ့ဖြစ်ပြနေတဲ့ပတ်သက်ပြီးတော့နိုင်ငံတကာကလည်းဒီအာယုံစူးစိုက်ပြီးတော့တခြားလှုပ်လာသလိုဒီပေါ့ကျွန်တော်တို့ဒရင်းမီဒီယာတွေကလည်းပြီးပါဒရင်းမီဒီယာတွေကလည်းမိဘောင်မြင်ပြီးတော့ရိုဂျာရိုဂျာရိုဂျာဆိုတဲ့ဟာမျိုးကြီးပဲအရင်သုံးပြီးတော့မိဘောင်မြင်လာတာမျိုးတွေ့ရတယ်ပေါ့အဲ့ဒီပုံမှာကောင်းစော့အနေနဲ့အမြင်
petanaga terkade petanaga tu ada lo di crisis lo hamil ko Indonesia pono ne Thailand ni mah pikir, ari ni ni mah si soya leka, no, ari ni ni mah si ni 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 figure ibu no, soya ni mah hobi ni, belum tahu piang ni, tak apa belum tahu piang ni, cina no sensasi le. พี่แค่ยอตะชากุนน่ะပြောတယ်မီဒီယာတွေရောအင်တာနက်ရှင်နယ်ရောဘလို့တင်ပြမလဲဆိုတော့ရန်စစ်မင်းတော့ကောင်းတယ်ဒါကြောင့်မကြတိခင်ရာဒီဘန်ကောက်ပို့စတင်းစာမှာတော့မှကျွန်တော်တို့เนี่ยမြန်မာပြည်ယူနေပတ်သက်ပြီးတော်တော်ကိုခင်မင်းရင်းနေတဲ့ကြွန့်ကြံတဲ့သူတယောက်ကတာဂက်တက်တင်နိုင်ငံနေပြီးရေးဘူးလေမြန်မာအစိုးရကဒီရိုညာ ครไซซิสကိုကင်တွယ်ဖြေရှင်းတာ100လောက်တာအရင်ညာနဲ့ဆိုပြောတယ်ကျွန်တော်တဘောတူတယ်တော့ကျွန်တော်တို့မှာနိုင်ငံရေးဌာနကိုတက်ကောင်အောင်ရှင်းတဲ့အခါမှာမရှင်းနိုင်ဘူး narrative ကိုမပြောင်းနိုင်ဘူးဖြစ်တယ်ဒါပေမဲ့ဟိုဘက်ကစပြီးတော့ initiate လုပ်ပြီးတော့တိုက်ခိုက်လာဖြစ်တယ်ဟုတ်တယ်မလားဆိုတော့ဆိုတော့ခုနကရိုဟင်ဂျာဆိုတဲ့ကိစ္စအ우တော့မှာရိုဟင်ဂျာဒီ ethnic minority အတိုင်းအတာဖြစ်ပါတယ်ဆိုရင် narrative ကိုမပြောင်းတော့ပြန်ပို့ပြီးဆိုးလာတယ်ခုစီးစပိုင်းကတော့သူကခေါ်နေတဲ့သဘောဖြစ်နေတယ်အဲ့ဒါပြောတာလေကျွန်တော်ပြောတာအခုစီးစပိုင်းခေါ်တဲ့ကိစ္စမှာဆိုရင်လေဒီတူနောက်မှာအကြံပေးတဲ့သူတွေရှိတယ်ဒါပလော်ရီတစ်ခုပဲဒါစတရက်ဂျီတစ်ခုပဲเนาะသူတို့ဘက်ကနေပြီးတော့ဒါဒီကမ်ပိန်းကိုသူတို့အစ်မြင်တာပေါ့เนาะ ဆိုတော့ဒါပေမဲ့ဟိုအခုဖြစ်တဲ့ပြဿနာကြတော့ကျွန်တော်တို့ကိုဘက်ကပြောတာကဟိုဟိုတကယ်သူတို့အဒ်ဗိုင်ဆာလုပ်နေတာတိုက်ဖို့ခိုက်ဖို့တခုတည်းမျိုးပဲနိုင်ငံရေးရောက်ကအကြံပေးနေတဲ့သူတွေရှိနေဆိုတော့ပေါ်နေတယ်ဟုတ်လားဘာကြောင့်လဲဆိုတော့ဒီလိုသွားပြီးတော့သူတို့ရဲ့အာစာစတိတ်မန့်ကိုကြည့်မယ်ဆိုရင်ပေါ့နော်ကြင်ကြာချက်ကိုကြည့်မယ်ဆိုရင်အဲကြင်ကြာချက်ကိုကြည့်မယ်
တော့ political dialogue ထိသွားကြတယ်မဟုတ်ဒါဆိုရင်ဒါပြဿနာရှိပြီကျွန်တော်တို့ကနော်အစိုးရတက်လည်းပြဿနာရှိပြီတက်တယ်လည်းပြဿနာရှိသွားပြီဆိုတော့တရားဆိုတော့ ဒီအရှုနိုင်ငံတကာတိဘလို့မြင့်တင်သွားမှာဆိုတဲ့သူရှိနေတယ်ဆိုတာသိကြသွားပြီအဲ့တော့ကိုအောင်စောခုနသူတို့ကဒီလိုရည်ရွယ်ချက်ကြီးနဲ့ သူတို့ကအစိုးရဘက်ကလိုက်ပြောမယ်သူတွေလည်းမဟုတ်တမန်တမန်ချာချာနဲ့ပြောမှာပဲသူတို့ကတော့ပြောမှာပဲရိုဟင်ဂျာဆိုတာမရှိလို့ပြောမှာပဲဒီနေ့လမ်းပေါ်မှာလမ်းလျှောက်နေတဲ့ဟာလာကင်ပြည်နယ်ရှမ်းပြည်နယ်မုံပြည်နယ်ကချင်းပြည်နယ်ဟာလာရန်ကုန်တိုင်းလူငယ်တွေကုန်သွားမိကြပြရိုဟင်ဂျာဆိုနာမည်တစ်ခုပဲဖြစ်တယ်ရိုဟင်ဂျာဆိုမြန်မာပြည်ကိုမြန်မာပြည်ကတိုင်းရင်းသားမဟုတ်ဘူးဆိုတာအ
တော့ဒီပြဿနာကျွန်တော်မရှင်းမထားကနေပေါင်း 3-4 50 ဖြစ်သွားပြီ
Machine set be time is to the job, general D. Chain 80 general young navy. The feeling is general eight petana who general yin sign near Nematica, Navy Petana. Put it on Mondo, may you frontier the Shigabure. ยุคเขยไอ้บ่ไม่ยุคเขยสิแก่บ่เลยอ่ามาอุนุเขตตอนผิดแค่ได้กิสสารนี่บ่เนาะสรุปมุติระบองเนาะเมยุจิเมย์ส่วนจนเราอ่ะไอ้เนี่ยดิพยายามเอาจ้องว่าไปตรุกุตรุโรหิงญาละคนละเสร็จมิวสุตายนาชิลาไปสรุปเอาจนเราเคลมกูจนเราอินซ่าไปแชลเลนจ์ส่วนอินซ่าพยายามเอาไปไม่ใช่ไงลูกนั่นแหละเทอริโทรีเนี่ยมีพยายามเอาจ้องอะไรอยู่จนเราบอกว่าช่อไปไล่ไปส่วนไอ้เนี่ยเนี่ยลูกเอ็ดตั้ง เนาะตามันกูอินดารุลาหูรุเนี่ยเอาหมาหนีไปเนาะจนเราสมัยชีเดดิเซปดิไตน่าลุมโยงเงี้ยดิลุมโยงเงี้ยดิถ้าเราหมาเดตันน่ะเนี่ยเองอ่ะมูไอ้เดตันน่ะไอ้มายาตัวไปส่วนเนาะกูเปลี่ยนได้ดูเดียวจนเราแทบไปแล้วแต่ไงนะพี่อาไปแล้วเปลี่ยนไม่ละคำเลยส่วนแต่เรื่องสเตปเราเปล่าล่ะดูเรื่องเปล่าล่ะไม่ติดจนเราว่าเด็กเกี้ยวมือใครขามตัวเขาอยากไปจนเราเนาะส่วนไอ้ฮันนี่พี่เรามั้ยไอ้มุสลิมเนี่ยเราไปบาริเซปไปเราเนี่ยบางตรง
ဒီကိစ္စကိုတကယ်တမိုင်းမှာတော့သူ့ကိုအမှတ်ပေးကြမယ်လို့ကျွန်တော်ထင်တယ်။ Coffee Annan Commission ကိုစောင့်စမ်းကြည့်နေတဲ့ကြားတဲ့သူခေါ်သွင်းလာပြီးတော့ဒီမှာရှိတဲ့ recommendation တွေပေါ့နော်သူပေးခဲ့တဲ့ report recommendation တို့ကျွန်မနေ့ပြန်တပတ်ကအကောင့်တက်ပေါ်စရာမလိုပါဘူး။ဒါဘယ်နေရာ phase 1 phase 2 phase 3 နဲ့ဘယ်လောက်ကိုဘယ်ဟာအချင်းအရင်ရှင်းရမှာလဲဘယ်ဟာကဒုတိယအရင်ရှင်းမယ်ဘယ်ဒါမနေ့ပြန်တပတ်ကရှင်းလို့ရအောင်နောက်နှစ်ပေါင်း 20 ဆိုတော့ကျွန်တော်တို့စဉ်းစားမှာစီစဉ်ရှစ်အရှူအိုင်ဒီကတ်တွေကိုကျွန်တော်ဘယ်လောက်အဆင့်ဒီဘယ်လိုမျိုးကိုထုတ်ပေးမှာလဲဘယ်လိုအဆင့်နဲ့ကျွန်တော်တို့ကထုတ်ပေးမှာလဲတခြားနိုင်ငံတွေရဲ့စတန်ဒတ်တိုင်းအမေရိကန်မှာနေနေတဲ့သူကသူတို့ဘယ်လိုတတ်မှတ်ထားတယ်သူတို့စီနီယာဆန်နှုန်းနေတိုင်းဘယ်လိုထုတ်ပေးမလဲဆိုတာဟာတွေပေါ့နော်ဆိုတော့ကျွန်တော်တို့ကတစ်ချိန်လုံးကရိုဟင်ဂျာဟာ
chini. Or let's see, so a patient in a chini or conso ayala, chinatala. Pari hagwashi, let's see, so our tamaro, blue tinle, blue meanle. Oh, Tinaguna Pioga Bibia, the coordination loader, Pubonsa Samu loader, messaging loader, packaging loader, below PMBO, the PR offensive to diplomatic offensive below Duamale. Hella. Below message be male. And I didn't value Arne ni Jarale. Tion Dione, Yamchi ni Jarala. Tionio Mate Vene, Tiona Diago, and a manglo nature. As soon as the damn general chain him account. Not the Kua, the Cho do this only, Tawin Shi do this only. So I will be Twig Lodare, Kissalare, Facebook, the social media, Yankayo, Tawin Met Donari, Chila. Tama be do Diago Boramo, Tawin Shi do the Dora, and Abaniasa. Generua, the Kaysama. Islam phobia Muslim Islam sanjin twal lo po so twa me ba chin no tai bi de ma tha ni tai yan da ri shi de da a pyin di ma ni ni de Muslim du myo so ra le shi de no chin no tai bi bo ma tissan shi de lu ri bo no ai du lu pyo da ai du ri ba twa thi kai le me so chin no ro twa lou lu me ya chin no ro ai lu myo twa tat kai lu me ya a na ri wo le chin no ro wa thain ya ma di aso ya ne a na bai ni bae phit de lu chin no thain de မနေ့တနေ့ရဆိုတောင်းနေကြီးမှာဒီလိုပြဿနာတွေဖြစ်သွားရေအခုလက်တော့ထိန်းနေလို့တော့ပြောတယ်အဲ့ဒါကိုကျွန်တော်ထင်တယ်တေချာချက်မှတ်မှာဒီဟာနဲ့ပတ်သက်ပြီးအထက်ထဲမှာလည်းဒီပြဿနာကိုမဖြစ်ဖြစ်အောင်မတီးမငြိမ်ဖြစ်အောင်ဖန်တီးခြင်းနေတဲ့အုပ်စုတွေပေါ့နော်ယူရှယ်ဆပ်စပက်တွေပေါ့ဗျာအဲ့ဒါတွေရှိရဆိုပြီးတော့ပြောနေကြတယ်ပေါ့နော်ဒါလည်းအရင်တော့ဦးသိန်းစင်ခင်မှလည်းကျွန်တော်တ
now and again media dia le a chou chang sin jin mu shi bin no one says you nam le bin de get him as get complex bit de shou thwe de a chi ni nam le bin a phyu me so ye cha bit de kaisa ri bo no a de chou campaign lou de u su ri so le campaign di Rohingya issue through the cash count, cash count through the cash count through the cash count through the cash count through
project ဖြစ်သွားတယ်เนาะပတ်စံရန်ရတဲ့ကိစ္စဖြစ်တယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ရေးရင်ပြောရင်လည်းတပတ်ဆောင်နေနေပဲရေးတာပြောကြတာဖြစ်တယ်ကျွန်တော်တို့တန်တမန်ကြီးကခြံစည်းရိုးလည်းပြန်ကျိုးနေပြီလားအရင်နောက်တကားကျိုးတာတခုလည်းမဟုတ်တော့ပဲပေါ့တန်တမန်ကြီးကခြံစည်းရိုးကကျိုးနေတယ်ကျိုးနေတယ်ပြန်ကျွန်တော်အဲ့ဒါဆိုရင်ကျွန်တော်တို့ခွာရောက်မယ်အဲ့ဒါကိုကျွန်တော်တို့ပြောတာဖြစ်ပါတယ်